Yeah, final dead lambo a dead three. Dichema. ชิมใหญ่นี้ยาเลยป่ะเนาะแทมมาไปแล้วเดี๋ยวก็ดีไอเดียเดราฟไฟน์เนี่ยโพสต์เนี่ยเปลี่ยนไปแล้วจริงๆยาดูเว้ยหอบไปแล้วเราเจอเราอาร์คิวอาร์ซะไปแล้วอู้ส่งท้าเกเรออนิกก็เลยตะเกียวก้าวเนี่ยเต็มผิดแต่ดูแล้วตรุมาเลยดราฟตี้สแตรทีจี้มาชะปะนี่ซีอาริอายจีอันนี่อุ้มเหมือนรู้เราอยู่ซะท้าบาร์เลยเก๋ๆเนี่ยมาดูดราฟิกซะเดลาเกยไปผิดไปเลยโหดก็เก๋ๆเนี่ยมาทูมาส่วนเนาะพี่ออนิกอีสปอร์ตอ่ะแฟสต์
ိုင်လာကြတာမျိုးကျွန်တော်တွေ့ရတယ်။ဒါမတရားပွဲမှာဆိုလို့ရှိရင်လည်း Fred Ray Jenkins ဆော့ခဲ့တဲ့ rate ကတော်တော်လေးကိုများပါတယ်ဗျာနော်။ Eve ကိုလည်းဒါဟုတ်တယ်ဒီနေ့လည်းဒါရှင်းသွင်းပွဲမှာလည်းစပြီးတော့ဒါကင်ထားပြီ။ဟုတ်တယ်ဒီ effect ကလည်း AD Fred တွေးနေပဲအနိုင်ရရှိအောင်ဆော့ထား။ဒါပေမဲ့ဒီဒုတိယပွဲမှာတော့ကိုယ့်ဘက်ကို fast pick ကိုသူတို့မပေးချင်လို့မလို့ပဲပြန်ဘန်းထားတယ်ဗျာနော်။အဲ career ပါလေကျွန်တော်တို့ကြံသေးတယ်။ကြံသေးတယ်အဲကရီယာဦးစားပေးတဲ့အချိန်မှာသူတို့ပေးရမယ့် hero တွေနဲ့ဒါကျွန်တော်တို့ Valentina တို့အဲ့လိုမျိုးရကြသေးတယ်နော်နော်ရှိရှိနေသေးတယ်အဲ့တော့ Valentina Framis ပဲမယွေးပဲနဲ့ပဲကရီပဲယွေးပြီးတော့ဘဲမှာလာနောက်တစ်ချက်တော့ကြည့်ရမယ်ဒါပေမဲ့ CW ရဲ့ Moscow ကိုလည်းမေးထားလို့မရသေးဘူးဗျနော်အဲ့ဒီစရှိကြီးတယ်အဲ Moscow ဟုတ်တယ်ဟုတ်တယ်တော့ဒီ M4 World Championship မှာ Moscow ကလည်းတဦးတည်းသော player ဖြစ် CW ကရက်တည်နေတယ်ဗျအဲ့တော့ကာဂျပန်ရဲ့အချိန်မှာတော့သူတို့အနေနဲ့ကရီဘာညာပြန်ပြီးတော့ယူလို့ရတယ်ဒါပေမဲ့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းအဲ့တို့တစ်ဖက်မှာဗလန်တီနာပါညာပြန်ရမယ်ပေါ့နော်သို့တော်လည်းပဲ Framis ကိုပဲ ONIC Esports ရွေးချယ်သွားခဲ့ပါတယ်ဒီလက်နေရဲ့ဒီ Framis နဲ့ပဲသူတို့ရဲ့တွဲလုံးလေးဘယ်လိုမျိုးတွေထွက်လာမလဲပေါ့နော်အဲ့တော့ဒီဘက်မှာတော့ကျွန်တော်ဒီ Skyler အနေနဲ့ဒီဘွဲမှာသူ Curry ပဲပြန်ယူလာခုနဘွဲလုံးကလည်းသူ Beatrix နဲ့ပဲပြန်ပြီးတော့ကောင်းကောင်းမွန်မွန်ဆော့ခဲ့ရဆိုတော့ Curry မယွေးမင်းနဲ့ပဲတခြားသော Hero လေးတွေနဲ့ပဲပြန်ပြီးတော့ထွက်လာမလားနောက်တစ်ချက်တော့ကြည့်ရမယ်ဗျစင်တော့စဉ်းစားကြရပဲပေါ့နော် Framis ပါတယ်ဆိုတော့ကျိန်းနေသလောက်ပဲဘတ်တင်မှာတော့ကျွန်တော်တို့တကယ်ကြာတဲ့ဒီ extending တွေ extension တွေကိုတွေ့ရလိမ့်မယ်ဒီကဘတ်တင်မှာချင်းချကြနေနိုင်တယ်တကယ် transition chain တွေမှာလည်းပွဲရဲ့ tempo အတင်ချရင်မှာ Framis ကတော်တော်လေးအရေးပါတဲ့ hero တကောင်ဖြစ်ပါတယ်တစ်ခါတော့ RG တွေနဲ့ဘယ်လိုမျိုးရင်ဆိုင်မလဲအဲဘင်းရဲ့ hero ရဲ့ Skyler ရဲ့ carry ရဲ့ပြန်ပြီးတော့ထုတ်လာတယ်အဲ့တော့ main တို့ sort ခဲ့တဲ့ hero ကိုငါတို့ game 2မှာပြန်ပြီးတော့ sort ပြမယ်ဒီဗင်းရဲ့အကောင်ဆုံး hero တကောင်လို့လည်းပြောလို့ရတယ်။ North State မှာဆိုရင်သူ header နဲ့လောက်ွက်တွေအများကြီးသူလုပ်ပြနိုင်ခဲ့တယ်။ header ထုတ်ထားတာပြည့်တဲ့အတွက်ကြောင့်မလို့ Only Esports ဘက်ကဂျန်ဂေးမှာ assassin ပြန်ယူဖို့အတွက်ကတော်တော်လေးတော့ပြန်ခရင်သွားတယ်လို့ပြောရမယ်။အဲ့တော့ဒီ Framis ပါပြီ။နောက်ထပ်သူတို့ထပ်ပြီးတော့ဒီ Valentina တို့ပါတို့တွေနေမြန်ထပ်ပြီးတော့တုံးပြီးတော့မြန်ဆော့အောင်မလား။ဆော့တော့မဆော့ကောင်းတော့ဆော့လာပါဘောတော့ Framis ကအမြဲခုနောက်ပိုင်းဒီမှာ Mage တီနဲ့ပဲဒါအတုံးခုလာတာများတာဆိုတော့ကြာလေ။တဲ့နေထဲမှာလည်းလွတ်နေတဲ့ဟာတွေတော့အများကြီးတော့ရှိရရှိနေသေးတယ်သူဘာတွေပြန်ယူมาလဲတစ်ချက်တော့ကြည့်ရအောင်ပဲဗျာနော်ဆိုတော့ offline မှာလည်းလွတ်နေတဲ့ယူတွေအများကြီးရှိနေပါသေးတယ်နော်တပူလပူတို့ကျွန်တော်တို့ဒါတာတို့အများကြီးအများကြီးတော့ချန်ပြီးတယ် ESP ပါတော့ KL Crow ကိုစပြီးယူတတ်တယ် Interest Duel ကတော်တော်လေး fire တယ်ဗျာဟုတ်တယ်ဒီကောင်တကောင်တို့ကဒါနောက်က dead immune နဲ့သာစေပြီးနိုင်ခဲ့မယ်ဆိုရင်ဘတ်တင်မှာလည်းတော်တော်လေးကြာမယ်ပြီးတော့ AD flag ကတွဲလို့နေအောက်မှာလည်းဒါအများကြီးအများကြီးပြလို့ရသေးတယ်ဒီ Crow ကတော့ Bruce ကင်မလားဒီ keep wire mechanism လားဆိုတော့ယတိပြည့်ကျွန်တော်တို့ပြောလို့တော့မရသေးဘူးရသေးဘူးသူတို့ဒီ2 10ပုံစံမျိုးလဲပြန်တော့ထွက်လို့ရဒါပေမဲ့ off ပါတော့တက်နည်းနည်းထုတ်ဖို့တော့ကတော့နည်းသွားပါပြီဒါမှမဟုတ်ဒီ off lane ကို grow ပေးပြီးတော့မြစ်မှာနောက်ထပ်တက်တကောင်ထထုတ်မယ်ဆိုလဲထုတ်ရင်ထုတ်ဦးမှာပဲပြောလို့တော့မရတော့ဘူးเนาะအဲ့တော့ဒါပေမဲ့ဒီတစ်ခေါက်တော့ဒီ RRQ နေတော့တစ်ဖက်မှာ spare အရင်များသွားတဲ့အတွက်ကြောင့်သူတို့ရဲ့ mage ကိုတော့ Valentina တော့ပြန်ရွေးလိုက်တယ်ဗျနော် spare နှစ်ကောင်လောက်ကိုတော့သူ Valentina နဲ့ပြန်ထောက်ထားတာကတော့မစိုးဘူးလို့ပြောလို့ရတယ်အာ7ဒီဘက်မှာ Bay Hero သူရွေးချယ်ပြီးတော့ဆော့သွားမယ်သူရဲ့ off lane လေးတစ်ခုတော့ကြည့်ရမယ်သူ off lane လေးယုံအားလေးပေါ့နော် Benedetta ရောဒါမှမဟုတ် Yuzan ရောလက်ပုအဲဒါမှခုနလိုပဲဒီပကွေတို့ဘိုင်းနဲ့ပြန်ထိုးမှာဒါပေမဲ့ပကွေတို့နဲ့ဒီဘက်ထိုးတော့ရန်တွေ့မယ်လို့တော့မထင်ဘူးတခြားဝင်လုံးလို့ရတယ် Hero တစ်ကောင်ဆိုတော့ပိုကောင်းနေဗျအာ7ကလည်းဒီမနေ့ကပြခဲ့တဲ့ dress one တွေရတော့ဒီ grind တွေပါလေအရင်ကပြေးဖို့တော့မရှိတော့ဘူးဗျဒီချိန်မှာတော့ဒါ key wire ချောင်းပြန်ပြီးတော့ ban လာတယ်အကောင်းဆုံးပဲ6 group တွေလုံးသာလာခဲ့မယ်ဆိုတော့တစ်ဖက်က carry တို့ဒါ header တို့အနေနဲ့အားလေးမာနေရတယ်နည်းလေးဒါရုံးကန်ရမယ်အနေထားမျိုးမှတော့ရှိပါတယ်ဟုတ်တယ် okay အဲ့တော့ let's do draft မှာတစ်ခါလေးပဲဒါ owner ကသူတို့မလူချင်တဲ့ကောင်တွေဘယ်လိုမျိုးပြန်ပြီးတော့ ban ကြမလဲတစ်ဖက်ကတော့ jungler ကြံသေးသလိုကျွန်တော်တို့ esp lane မှာလည်းကြံသေးရပေါ့နော် effect ကလည်း lane တွေပါမပေးဘူးဆိုလို့ရှိရင်တော့မပေးဘဲနေလို့ရတယ် lane တစ်ခါတော့မူစားလို့ပြီးတော့ session တွေရှိသလိုကျန်ကေပါလေနောက်ထပ်အနည်းနဲ့ကျွန်တော်အရင်ရောမမြင်ဘူးဗျအကိုင်းတွေပါရတော့တော်တော်လေးပရိတ်ကောက်နေသွားပြီဒီမက်တာမှာ
ဟာရာဘူဇာကိုတော့ဒီပွဲမှာတော့ပြန်ပြီးတော့မပေးထားဘူးအဓိကသူတို့ယူထားတဲ့အာချူအနေနဲ့အခုလက်ရှိမှာယူထားတဲ့ဒီဗလန်တီနာကရီယာလည်းဟာရာဘူဇာဝင်ဖြတ်ရင်ပြတ်နိုင်တဲ့ဟီးရိုးကြီးဆိုတော့ကြာလीမပေးထားပါဘူးဒီပွဲတော့အဒူဘကဟေရာနဲ့ပြန်ပြီးတော့ထောက်ထားတယ်အစစ်စင်ဟေရာနဲ့ပြန်ထောက်ထားတယ်ဆိုရင်တော့မှတော့ကျွန်တော်တို့ချာဆိုးရမဆိုးဘူးဗျာနော်ချိန်မှာ front liner အနေနဲ့ဒါ grow တို့ဘောပါတဲ့ချိန်မှာ lolly tali ဘီနောက်က aoe ကြီးကြီးမားပါတဲ့တန့်ကိုပေးလိုက်မယ်ဆိုရင်တော့သူတို့အနေနဲ့ကလည်းခံစားမှုတော့များတယ်လေကင်းမှာဟေရာရဲ့ခန်းခန္ဓာတီတကယ်ဘယ်ရောကြလာမှာကျင်းစီတလောက်ပဲဗျာအဲ့အတွက်ကြောင့်တော့သူတို့ဒီအားလီမာတွေက RRQ ကလည်းအตาရအောင်ကျူးစားမှာပဲ ONIC ကလည်းဒီအားလီဂိတ်တစ်ချောက်ခံပြီးတော့လေကင်း damage တင်တဲ့ဘယ်လိုပြန်သွားမလဲဆိုတာစဉ်းစားရမယ့်အခြေအနေတစ်ခုပါပဲအဲ့တော့နောက်ထပ်သူတို့ ESP မှာတော့မပေးချင်တဲ့ကောင်တွေပေါ့နော်ဒီ Beatrice တို့ Framus ဒီလာမဲ့ကောင်တွေကိုဘန်းချင်တာလားသို့မဟုတ် Air Bay Jungle အနေနဲ့ Lane တို့ဘာလို့ထပ်ပြီးတော့ဘန်းမလားစိတ်ဝင်စားဖို့ကောင်းပါလေ Kindness is the surest team is taking the promotion ဒီကဒီကောင်ကကျတော့အားဆင်းပြီဒါပေမဲ့ကျွန်တော်ထင်တာကျတော့ယူဆောင်မဖမ်းဖြစ်နေတခြား off lane ကိုရွေးပြီးတော့ဘဲမယ်ထင်တာပေါ့နော်ဘာလို့ယူဆောင်ကိုကျတော့အရင်ပွဲကြီးပွဲမှာကမြင်တော့မြင်ခဲ့ဘူးလေသူဝင်တိုက်တာတော့ကောင်းနေဆိုပေမဲ့အရင်နှိပ်ပါသွားတဲ့အချိန်မျိုးမှာဆိုရင်ဟိုဘယ်နှချက်မှတိတ်မပြစ်ရဘူးထင်တယ်သူကငကားဖောက်သုံးပေမဲ့လေအဲ့လေးဘောမာတင်ပြန်ပြီးတော့စုတ်လိုက်ရတဲ့အခွက်တီရှိရဆိုတော့ကြလေဂျာကြီးကိုဘဲမယ်ထင်တာပေါ့နော်ဒါပေမဲ့ယူဆောင်ကိုဖတ်ပြီးသွားပါလေကဲအိုးအာဆေဖန်နေနဲ့ထရီဇလာပြဒီ M4 ကာလာမှာဒီထရီဇလာကြီးကပစ်ရိတ်က3ပွဲပဲရှိပါသေးတယ်။နည်းနည်းတော့ဖင်လေးတယ်နော်ဒီကောင်က။ဒါပေမဲ့သူပယ်နီဒီဇုံကတော့တုံးကတကယ်မှာကျသွားခဲ့မယ်ဆိုရင်တော့တကယ်ကိုကောင်းသွားမှာပယ်နီဇုံနော်သူ3စင်းနေ။လုံးဝအလိုပေးရပိုင်းနေမှာတော့ဘန်နေလည်းပါတယ်ဒရာဂွန်နဲ့တူတူပဲပြီးတော့ဒါပယ်နီဒီဇုံလည်းရှိရဆိုတော့ချိန်ရောကျွန်တော်တစ်ချက်ပြန်ပြီးတော့စောင့်ကြည့်ရမယ်အနေထားပဲဗျ။အဲ့တော့ Bridge စီလာမဲ့ ESP လေးနာတကောင်ကိုဘန်ပြီးတဲ့အချိန်မှာ ONIC နေနေရလဲ Trisla လေးတော့ပြန်ပြီးတော့ပေးထားရတယ်အဲ့တော့ Trisla versus Grozza ဆိုလို့ရှိရင်သူတို့ရဲ့ ESP လေးရောအရင်ရောအခြေအနေရောမခံဘူး။အဲ့တော့ Carrier လည်း Defendi ပါ냐သွားမဲ့အခြေအနေအရေးအောင်လေးကျွန်တော်တို့မြင်နေရပြီ။အဲ့တော့ Fanny သာပစ်ခဲ့မယ်ဆိုလို့ရှိရင် Alige Heda လာနောက်တဲ့အပိုင်းကတော်လေးတော့စိတ်ဝင်စားစရာပဲ။အဓိက Carrier သာ Alige နေခဲ့မယ်ဆိုလို့ရှိရင်သူတို့အနေနဲ့ဟိုနည်းနည်းအန်ဒီရဲ့များတဲ့အခြေအနေမျိုးတော့ရှိရပြီ။တစ်ဖက်က Potential ကဒီ Kevin Valentina ကိုကျွန်တော်ကြည့်ရမယ်။ Joe Hey ပြထွက်လာခဲ့ပြီ။โอ้ชี้ยัดดิฮู้ชี้ยัดดิกระเนี่ยล่ะตนเปล่าหนีแกล่ะดีจ้อโหเบร้อมาถั่วล่ะมะเลยถั่วล่ะมะเลยถั่วล่ะมะเลยเนี่ยเก้นาวซ้องเนาะตนถั่วสีจีนนี่แหละดีจ้อแฮกลีโหรอตนเปลี่ยนพี่แล้วจี้ย่าတော့มั้ยไอ้จ้ออ่ะมิดจ้อเว้ยဖြစ်ဖို့တော့ๆยามเลยทีเนี่ยဟုတ်တော့จ้ออ่ะมาเดมิดิอันตรายရှိတယ်ဗျာတိล่ะอาลีเกมมาตู้เนี่ยดีสแมทเมเซอีจิตาริเนี่ยอันตรายลุกွက်ดิไปดูยาเลยพี่แล้วนอกกับฟรามิสก็เลยเปลี่ยนซ้วยมาဆိုတော့တော့အစွေးနဲ့အကန်တွေတော့တော့ကုန်ဘူးမိသွားလို့ပြောလို့ရတယ်။တော့ဒီ grow ကတော့ဒီဘက်မှာ offline ဖြစ်သွားဖို့တော့တည်ကြရပြ။နော်။ဘာလို့လဲဆိုတော့ grow mid tank ဆိုတာတဲ့ grow offline ကဒီဘက်မှာနှုတ်ွက်တူရနဲ့တူလဲ damage လဲကောင်းမယ်။တူ item များလာရင်များလာတူ carry ကိုတူရဲ့ power ကိုနေချ wine chance တင်နဲ့ပြန်ပြီးတော့ဖြည့်ရှင်းလို့ရတယ်။အဲ့တော့နော်နောက်ဆုံးဒီဘက်မှာတော့ barcia နဲ့ပြန်ပြီးတော့အမာနဲ့ပြန်ဆော့မှာပါ။အဲ့တော့ဒီတစ်ခေါက်တော့ကျွန်တော်အာကျူရွေးချယ်လိုက်တာတော့ဒါ3 man အမာနဲ့အတူပဲကျွန်တော်တို့ဒီတကောင်ကတော့ carry ဒါအပိုင်နော်ပြန်ပြီးတော့ပြစ်မယ်ဆိုရဲ့အနေထားမျိုးပေါ့နော်။ ONIC Esports အနေနဲ့တော့ဒါသူတို့ရွေးချယ်လာတဲ့ဒီ mid tank jaw ကတော့ဘယ်လောက်ထိအလုံးလုံးနိုင်မလဲဆိုတော့ကျွန်တော်ကြည့်ရမယ်ဗျဒီဘက်မှာကျွန်တော်ဂျောပြစ်မယ်ဆိုတော့မထင်တော့ဘူးပေါ့နော်တခြားသောသူတို့ရဲ့ရွေးချယ်တွေကကြံနေတဲ့အရင်ကဆော့ခဲ့တဲ့ဒီတဲ့နေလောက်ပဲပြန်ပြီးထွက်လာခဲ့မယ်လို့ထင်ခဲ့တာသူရှိအရက်တည်းကဖတ်မိမယ်ဒီမှာလေလောကဂျောဒီကဂျောကတော့ဒီအန်ဖူးမှာပထမဆုံးပဲပထမဆုံးပဲဗျပြန်ပြီးကြည့်မယ်ဆိုလို့ရှိရင်လေပစ်ကော့ပိုတရှင်များတယ်သူရဲ့ဒီအန်စတိုဘယ်ဖို့စ်ဒီဂျီတာပြစ်တိုက်မယ်ဖလေကတွဲလုံးနေရှိတယ်သို့တော့လေတစ်ဖက်ကဟေဒါအနေနဲ့ဒီအာလီဂိတ်မှာဂျောကိုရှောင်ရှားနိုင်ခဲ့မယ်ဆိုရင်တော့လောကတော့စီပီမဲ့အနေထားမျိုးတော့ရှိပါတယ်ဟုတ်ဟုတ်ဟိုရေတော့စစ်ကူကဖိုင်နယ်ပလေးယာယူလာကဲအဲ့တော့ဂိမ်းနံပါတ်2ပဲဖြစ်ပါတယ်အဲ့တော့ ONIC Esports အနေနဲ့ကလည်းသူတို့ဒီ game 2မှာတော့ပြန်ပြီးတော့ခံမက်လာဖို့လိုအပ်နေတယ် RRQ အနေနဲ့ကလည်း game number 2ကိုသာဆက်သက်ပြီးတော့ဦးဆောင်နိုင်ခဲ့မယ်ဆိုရင်တော့ကျွန်တော်တို့ဟာနောက်ထပ် game 3မှာ ONIC အတွက်ပို့ပြီးတော့နည်းနည်းလေးအန်ဒီရဲ့များတဲ့ခြေနေပြီးတော့ဖြစ်လာပါလိမ့်မယ် NBA Indonesia Season 10.5 Grand Final game number 2ပြန်လာပြီးတော့စတင်လာခဲ့ပြီဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ဒီတစ်ခေါက် game number 2မှာဆိုရင်တော့ဒီ key point ရဲ့ jaw hat ပေါ့နော်ဘယ်လောက်ထိအလုံးလုံးပြနိုင်မှာလဲကျွန်တော်မိကနေပြန်ပြီးတော့ထောက်ထားမှလည်းသူတို့ဘက်ကဒီဆန်ဆက်ရဲ့ damage နဲ့ဆိုတော့ကြာလေတစ်ချက်တော့ကြည့်ရမယ် effect ကတော့ဒီဘက်မှာပြန်ပြီးရွေးချယ်လိုက်တာကတော့တန်းကျန်ငယ်လာဘူးပဲသူပြန်ပြီးရွေးချယ်လိုက်တယ်ဩအဓိကလေသူတို့ဘက်ကဒီ skyla အနေနဲ့တော့ဒီ carry ရွေးချယ်ထားတဲ့အတွက်ကြောင့်မလို့ပေါ့နော်ပြီးတော့ early game မှာဒီ Zion လည်း hero လိုမျိုး hero ပြန်ပြီးရွေးချယ်ထားတော့လေဒီမှာ
เนาะตรุนี่เนี่ยอ่ะด่าโดว่า3แมตช์อ่ะมาโฟแมตช์อ่ะมาลูกปုံစံမျိုးเนี่ยเปลี่ยนပြီးတော့မေးပါမယ်အာလီကရောဒီစပတ်မီစင်เนี่ยပဲခီးပွန်းထွက်လာတယ်ဗျဒီကတော့ဒီဖန်နီရဲ့အာလီဘလူးပတ်လေးကိုသူလာကူပေးရပေါ့နော်အေဂျင်တာရသွားခဲ့မယ်ဆိုရင်တော့တို့မျိုးတစ်ခုပြန်နေပြီးတော့ပြောင်းလဲသွားနိုင်တယ်တစ်ချက်တော့ကြည့်ရမယ်ဒီဂျော်ရဲ့အလုပ်လုပ်ပုံလေးကိုတော့ဂျော်ကအာလီမှာဖန်နီကို
ဒီကနေ့ကျွန်တော်တို့ဒီကြာတဲ့ဒီအချက်တော့ကျွန်တော်တို့ဝမ်ပိုင်ဝမ်တိတ်တော့ပြဿနာမရှိဘူးကျော်ကဖလစ်ကလည်းထွက်လာတော့ကျော်ရဲ့ဖလစ်ကမှအေဂျစ်တာစမတ်မင်းတဲ့၃၄ချက်တာမိသွားခဲ့မယ်ဆိုရင်ဖန်ကြီးဝင်လာတာနဲ့ဆိုရင်ချက်ချင်းသူတို့အနေနဲ့ဟီယူကီပေးရနိုင်ချင်ရှိတယ်ဗျာအဲ့ဒီချက်တော့ကျွန်တော်အာကယူနေတော့3ထားရမယ်ဗျာနော်ကဲအဲ့တော့နည်းနည်းလေးကျွန်တော်တို့ဒါက
memang jadi wilayah yang ada cina itu kuba le. Jadi yang kalau clean ini biar biar lebih awal lagi. Kari ya di aligi fani damage kah kau naraf mana? Damage tu like kau naik maru jamil. Lalu senja ku bete maru jamil tu luar di dalam kuba. First blood piano pira ya ni dia. So kan ngade nabe. Tuh kalau kita uli regal call ni macam ni mah. Hupa kah jangan lana uli dah buat lagi dah maru. The first blood group pira ya ni dia. Aro RRQ. Now different pada cawal tu you sabi tani kah macam ni mah. First time sabi pola bi boost mah level four. Dah white chest banyak sih ya so mah sabi pira ya ni dah mah. The first time RRQ tu luar di jadah lawe. So asalnya jauh tu dongzi ni. ด้วยที่วันเป้าเด็ดที่สวยอะแต่โตนานี่เกี่ยอะไรเนาะตาเราไม่ดูประเดี๋ยวมาเป็นดีตรงนี้ไปดูมาพิจารณาพิจารณาอาลีกี้มาที่ประกาศจะขี่วันนี้จะจบเป็นท่าเรือสูบไปไหมตัวสมัติมีเจนเนี่ยไปดีแฟนนี่ยังเจงเกี่ยวตัวลาบิคูวีอะส่วนตัวแข่งยี่ไปเหมือนนี่อันนี้นี่เกี่ยวเลยลูกไปเปล่าไหมพี่เนาะอาลีกี้ปัญญาดีท่ายาโรอันนี้เกี่ยวอันนี้เนี่ยชินีพิโรชีเนี่ยท่าเดียร์เรนฟัสบลายาโรเจ้าแกมาคุ้นชุดลูกพี่อะไรสุดจริ
ဒီကနေ့ဒီချိန်ကကျန်ရောက်လာတဲ့အနေအထားတစ်ခုမှာတော့ရှေ့ရှိနေတဲ့ဆိုပေမဲ့เนาะကျွန်တော်အိမ်သားမှာတော့ကျွန်ဝင်းနာဝင်းနဲ့တက်တာတက်လာတဲ့ခဲနာခဲနဲ့ဘာမှမဖြစ်သွားပြီဒီလိုမျိုးချိန်ကြီးကျွန်တော်ဂိမ်းဒီလိုမျိုးဂိမ်းကြီးပိုင်းကြီးကလည်းဟက်တက်ဖြစ်သွားမယ်ဆိုရင် only e4 ဒီကကျွန်တော်တို့ဒီRRQ နေနေရလဲဂိမ်းတမကွာအနိုင်ရရှိခဲ့ပြီးတဲ့မှာတော့ဂိမ်းနံပါတ်2မှာလဲဆက်ပြီးတော့ဖောလိုရပ်လောက်လာသေးပဲသူတို့ရဲ့အားလေးကိစ္စပုံကိုတကယ်ကိုပြောင်မြောက်နေခဲ့ရဲ့နောက်မှာတော့ဘူးလေးကိုစပြီးတော့ဖိုကပ်စ်ထားခံရပြီးစန်းသူ့ဘာတော့ဒက်အမီကတော့မရှိသေးဘူးပြန်ပြီးကြီးကေပဲကတ်တရုတ်ဝင်လာခဲ့တဲ့အခြေအနေမှာတော့ဘာသာတော့ဖျူးစန်းနဲ့အတူပဲဒမေ့ဂ
ဒီကတော့ကိုရဲဝါချက်တွေလုံးဟာတကယ်ဝင်ရဘူးစကယ်တင်ခဲ့လို့ပြောတာ အဲ့တော့ဒီကတော့ကိုရဲဝါချက်တွေလုံးဟာတကယ်ဝင်ရဘူးစကယ်တင်ခဲ့လို့ပြောရတယ်ပေါ့နော်အဲ့ဒီချက်ကြောင့်ပဲဒါ ONIC Esports နဲ့တသက်ရခဲ့တယ်ဗျအဲ့တော့ second tier တွေစက်ပြီးတော့ပေါ်လာခဲ့ပြီကိုလိမ့်မှာလည်းဒီ Big Risk တဲ့အားလေးကတာလုံးခဲ့တဲ့ career ရဲ့ meta တစ်ခုပြီးတော့ဒါကျွန်တော်လုံးငယ်ကံယူပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်လေအာဟီဘက်ကတော့
di gangin lowa di patay sign ne pai ma so le grow ye wine chain ku yu pyo tu ya win tight lo ya de ai cha de ma a 7 ye penalty yu no ta pat ka win la me so le va sia tu ad ne pyan pyo ma da bi u ma ai cha de ma sky la ko bdu ma win thu lo ya me thu ma ya adika ro a lu che de yaung me da play khana na ba de carry ni ne lowa o asin pye ni ya myu ro chano lo twi ya u me rrq me chain ko lowa so mu la ga de chin ni de ku ma ta pat ka ONIC Esports tu ye chano ha draft de ku ro early game ma lowa ro asin ma pye de u pya he da chi ma la bi try ni ga de chin ni de ku ma naw ma le buff ko ta ka de be la mu bi chou ဒီဘိုင်းကျန်နေပြီးနောက်ဘုတ်တဲ့ကျိုးသားနေရယ်ဆိုပေမဲ့အိမ်သားမှနေပဲပြန်ပြီးတရားနေရေပန်းနေတဲ့ကြောင့်ကြားထဲမှာကီးဘိုင်းချက်ချင်းပဲပြန်ပြီးတော့ပေးလိုက်ရတာဗျာကိုကြီးကိုကြီးပြန်ပြီးလှုပ်ထားပေးရယ်ဆိုပေမဲ့နောက်ဆုံးအဲဘက်ကတော့ဖတ်တဲ့မှာပြန်ကြတော့မှာလားသူတို့ဒိတ်အိမ်ယူကပြန်ပြီးကောင်းနေပြန်နေဗျာတော့စကိုင်လာထပ်ပြီးဝင်ထုတ်ပြီးသားတဲ့ကြားထဲမှာတော့ထပ
Tokyo Indus Pien ne budget yu jenaro tu ya lu piao alai me thuru ni ne alai gay mari ya da production lowa kaung ni gay de achi ni ma now different 3.3 ke laudi yu shi la gay pi lo me da me game u set pi lo u saung tha gay ya da da ani tha yo objective di yo lowa tei bai tha gay de game number 2 be phit par ni ဒီ ပွဲ လေး က only e-sport အနေ နဲ့ သူတို့ ရဲ့ early intro လေး တွေ မှား သွား တယ် လို့ ပဲ ပြော ရ မှာ ပြ job pick လာ တဲ့ ဆို တဲ့ အနေ ကြားပြီး ဒီမှာ သူက gaming game ကို ပဲ ပို့ ပြီး ဥတီ ထား တာ တော့ ကို ကောင်း မယ် ထင်တယ် ဒါပေမဲ့ cover ဘိုင်း မှာ ကြာ တော့ ပြန် ပြီး ကြည့် ရ မယ် ဆို keyboard ရဲ့ တချို့ တော့ lower chat လေး ကို လည်း ပြန် ပြီး တွေ့ ရ တယ် ပြီး တော့ သူတို့ ရဲ့ main ရွေး ချယ် တဲ့ အပိုင်း လေး မှာ ဆို ရင် တော့ fasa လေး ဆို ရင် တော့ ပို့ ကောင်း မလား လို့ ပေါ့ နော် ဘာ အနေနဲ့ damage တွေ ပါ တယ် enemy damage တွေ ပေး လို့ ရ တယ် အဓိက သူတို့ ဒီ အနေ ကို damage ကို ပေး လို့ ဝင် မ ရ တယ် နော် အဲ့လိုဖြစ်နေတယ်။ဒီတော့ဖရာမစ်ပါညာရတဲ့အချိန်မှာနောက်ကဗလက်တီနာကိုပြန်ပြီးတော့ဒီလူပြောအောင်လဲကျွန်တော်တို့ဖရာမစ်ပြန်ပြီးနေရတာဘလူးမတ်စင်ကတော့တော့ပြီးနေရတာ။အဲ့တော့ကြောင့်တော့ဟိုဗလက်ဒီဖရာမစ်ပြတခုကအရန်ယူအဖက်မဖြစ်ခဲ့ဘူးလို့ပြောရမှာ။ပြောရမယ်။ဟုတ်ကဲ့။ဘတ်စမ်းနေထားရလဲသူတို့ဒီဒါဂိုးလိမ့်မှာတော့ဒါဗီဒရစ်ကနည်းနည်းလေးချနိုင်တယ်ဆိုတော့မေဂ
follower damage ဒီ bucket ကြီးကျလာခဲ့ရ don't want ပြန် เนาะไอ้หน้ามาเจอคีคีคีนี่ล่ะบาเนี่ยย่าได้มั้ยกูก็ดาบสกายแล้วตะบะปิดเจ็ดดิจ้าได้มากรอนี่เนี่ยวายแช่มาปีไล่อ่ะว่ะเนาะไม่ปีนี่แล้วไม่ย่าหรอกตัวไอ้หน้ามาเปลี่ยนพี่คีปิยะနိုင်จริงရှိတယ်ပဲคีบွားเฮ้ยเทอเตราပြီးတယ်ဒါပေမဲ့ no buff no fun no victory လို့ကျွန်တော်တို့ပြောရမှာပဲခိုင်ရင်းတဲ့အားလေးကိမှာလုံးဝတော့ဒါနေပါနေခဲ့တဲ့အချိန်တွေဖြစ်နေတယ်သူရဲ့ဒီနောက်တော့သွားပြီးတော့ကြည့်ရချင်မှာလေးတော့ထရရတဖက်ကဘာရှာဒီတန့်ဆိုပေမဲ့ငါတော့6ရာဆိုတော့နောက်တော့ဒီဖရန့်ကတော့ဖန်နီအတွက်လုံးဝအိမ်မဆိုးပဲသူ့အနေနဲ့ဘလူးမဒီတော့ရက်ယူဆာဝင်လာခဲ့တဲ့အချိန်တွေလိုလွန်ဆန်နေမှာတော့မဟုတ်ဘူးဗျဒါပေမဲ့သူတို့ရမျို
ဒီကြားထဲမှာတစ်ဖက်မှာကရီးယားချက်ချင်းတောင်းသွားခဲ့ရဖြစ်ပါတယ်ဒါပေမဲ့ပန်နီတိုကင်ရောက်လာတဲ့အနေအထားတစ်ခုမှာတော့စီဒဘလူးထပ်ထိန်ခဲ့ရပါသေးတယ်ဒိန်လူကြီးကြားထဲမှာအပန်နီနဲ့ထွက်ပက်ကင်းတက်ပြီးတော့ပိုင်ဆိုင်သွားခဲ့ရပြီဖြစ်ပါတယ်စီဒဘလူးပြန်ပြစ်ချင်နေဆိုပေမဲ့လည်းတစ်ဖက်မှာအာမာရမ်းများတယ်ဘယ်တော့မှပြီးချိန်မှာဖောက်ဖို့တော့ကမတွေ့သေးပါဘူး ဒါကအာမာရမ်းများတယ်ဘယ်တော့မှပြီးချိန်မှာဖောက်ဖို့တော့ကမတွေ့သေးပါဘူးဒါကအာမာရမ်းများတယ်ဘယ်တော့မှလည်းဒီဗာရှာရဲ့တော့တဲ့ဖြူစံစကလုံးဝလက်စတီဘရိတ်ကြီးချိန်တွေခဲ့တဲ့အချိန်တွေမှာတော့ဖက်စလော့လည်းဒီကုန်းတိုင်းကိုပေးရမှာပဲနောက်ဒီဖရန့်ကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ငါတော့ငါအောင်ဒီပမာဏပွဲကြီးပုံးနေမှာတော့တော်တော်လေးများတယ်ကြာတော်တော်လေးများတယ် ဆိုတော့ဂိုးလေးမှာပဲပြန်ပြီးတော့ကြည့်မှလာစိုက်မှာစိုက်မှာကြာအာကြည့်ဖက်ကတော်တော်လေးဥတာနေလို့ပြောရမယ်ဂရော့ရဲ့ဖန်မီစပေးကိုလည်းဒီဘက်ကသူရိစားတောင်းလျှောက်ပြန်ပြီးနှိမ်ထားမျိုးသူရဲ့3မန်အာမာကြီးဈားထဲမှာနောက်ကလောက်ကွက်တကောင်ဖြစ်နေတဲ့မေ့ကလည်းဗလန်တီနာရရှိထားတာကလည်းဒီဘွဲမှာတော်တော်လေးကောင်းနေပေါ့နော်တစ်ဖက်ကယူလို့ရရင်စပယ်တွေပါအများကြီးရှိနေခဲ့ကြပြီးတော့သူရဲ့မ
ကျော် daily မှာရှေ့ရပွဲတွေမှာကျော်အားလုံးနေနဲ့မြင်ခဲ့ဘူးပြီးသားထင်မဲ့ဒီမှာလေဒါတော့ဒီဘယ်လိုပြောမလဲ Philippine draft ကြီးပေါ့နော်ကဖေးလေးရဲ့ဓာတ်ပြုငယ်ဆော့တယ်ဟိုကရှေ့ရ front liner တွေအောက်အတုံးချပြီးနောက်က damage ခြေသားတွေရဲ့ damage ကိုတွားပြီးတော့ပေးတဲ့သဘောပဲ key word flicker နဲ့ဒီကျွန်တော်တို့ astral ရဲ့ push တွေ ejector လေးညှော်လိုက်ခြင်းလေဆိုလို့ရဲ့ခြေတွေတစ်ခုမှာတော့ mega tower ကိုဖေးရဖို့တော့မရဘူး 5k ပဲ spare တော့လုံးဝတော့တောင်းထားပြီးရဆိုတော့တစ်ဖက်ကလည်းအဖိုင်တော့မပေးဘူးကြာဒီ RRQ ကလည်း tiny point တစ်ခုကျတော့မပေးချင်တဲ့ခြေတွေမျိုးမျိုးတွေ့ရတယ်ပေါ့နော်အဲ့တော့ on the esport တခါလေးပဲလော့တွေပဲဖြတ်ပြီးတော့ရှင်းမေးထားခဲ့ရဆိုပေမဲ့ရရှိချိန်မှာသူတို့အနေနဲ့ mega tower only ပဲရရှိပါတော့တော့ကတော့သူ BOD တွေပါတယ်ပြီးတော့ပြီးသွားပြီကခုနကတော့ဒီ Grow ရဲ့ BOD Wine Champ တွေ BOD မပေးခင်သူ့ရဲ့ Wine Champ နေနဲ့ဒီ Fan ရဲ့ damage ကြီးကြားတယ်မှာသူတို့ Career ကိုတော့ key တကောင်ပေါ့နော်ပြန်ပြီးတော့ရားလိုက်တာလေးကတော့စိုးတော့မစိုးဘူးဒါပေမဲ့ပြန်ပြီးတော့တောက်လျှောက်နေတာပတ်တယ်ပြန်ချနေရဲ့ဗျ Network different ကလည်း RRQ ကပဲ Ali ကနေအစဒီ new 7 minutes ဆိုရဲ့နေသားတီကိုအသာစီးဆိုင်နေခဲ့တာဆိုတော့ဒီဘက်ကကျော် ONIC Esports အနေနဲ့ပေါ့နော်ပြီးတော့သူတို့ရဲ့ jungler လည်း Fan တွေဖြစ်နေတဲ့အတွက်ကြောင့်မတားရီဆိုမတားဘူးသူအနေထားမှာမတော့ပြန်ပြီးလို့မရဘူး Fan တွေကိုကြားရဲ့မှာ key point ရဟုတ်မှာဝိုင်းချဲတော့ပြန်ပြီးပေးလိုက်ဒဲအင်ယူနဲ့ပြန်ပြီးကဲထားပြီးရဲ့ဆိုပြီးဟိုကလည်းဒဲအင်ယူကိုပြန်လိုက်လာတယ်ဒီသားတစ်ခုမှာတော့ဒရော့တစ်ကောင်ထွက်ချသွားလို့ပဲဆယ်ဆက်တစ်ကောင်မှာထပ်ပြီးချသွားခဲ့ရပြီကခိုင်ပြီးကံဝင်ဖို့တဲ့ဂျိုးသားရဲ့ဆိုပြီးသူ့မှာ damage လည်းရှိမနေသလိုအတော်မတော်တလန်တခါလေးမှဘတ်တင်မှာပြန်ပြီးပြက်သွားနိုင်နေကြစွမ်းတလောက်တော့ဂျူးစားပေးနေရပဲဒါပေမဲ့သူရဲ့ damage တွေကတစ်ဖက်ကဟီးရိုးတွေကိုအရင်ကြီးသွားပြီးထိမှာတော့မဟုတ်တော့ဘူးကြနောက် different လည်းနှစ်သိန်းကြားထဲမှာ900ဆိုတာကတော့ကျွန်တော်တို့ဒါအာဖြူအတွက်ဂန်နဝင်ဂလေစာတစ်ခုဖြစ်လာမလားဆိုတော့စဉ်းတော့စဉ်းစားစီရပဲ။ Honor Esports ရဲ့တောင်ကိုကျော်ပြီးတဲ့အချိန်မှာနောက်ထပ်ဖိလစ်ပိုင်ရဲ့တောင်တွေက1000လောက်တိကိုကျန်နေပြီ။အဲ့အတွက်ကြောင့်တော့သူတို့အနေနဲ့ draft တွေပါလည်းပို့ပြီးတော့ပြင်ဆင်ရအောင်ပဲ။နောက်ထပ်သူတို့ရဲ့ Game Free Drop Production ကိုထပ်ပြီးတော့ပြရအောင်ပဲ။ဒီအခြေအနေဒီ Game Number 2မှာတော့အာဖြူရှိဆက်လက်ပြီးတော့ဦးဆောင်ထားနိုင်ခဲ့တဲ့နောက်မှာနောက်ထပ် Legend ကိုလည်းသူတို့ထပ်ပြီးတော့ရဖို့အသေးချာသလောက်ပဲ။ Honor Esports လည်းဒီမှာတော့သူတို့ရဲ့ဒီနောက်ထပ် NBA Grand Final ရင်ဆိုင်ရတဲ့အနေအထားမျိုးရှိတယ်တကယ်လည်းအကောင်းဆုံးကြိုးစားနေရဆိုပေမဲ့ကစားနေကစားနေတယ်ပဲသူတို့ကတက်တက်လေးတော့နည်းနည်းလေးတော့နေပါလာတဲ့အခြေအနေမျိုးတော့ဖြစ်လာပြီအမှန်တကယ်ဒီ game ပွဲဂျော့ကိုယူလိုက်တဲ့အနေအထားမှာဂျော့ Framis ရဲ့တွဲလုံးလေးကိုလည်းကျွန်တော်ဗတဲမှာတိတ်ပြီးတော့မတွေးလိုက်ရဘူးလေနော်သူတို့လည်းနေနေမှာပဲအပေါ်အောက်မှာပဲဒီ hero nature မှာပြန်ပြီးတော့နေသွားသလိုပဲခံစားရတယ်အမှန်တကယ်သူတို့ early game မှာကနေစား gang ကြီးနေတဲ့အရင်ဆုံးဖွင့်ရမှာဗျနော် spam mise အရင်ယူပြီးတော့ဒါဘက်အာလီဂိမ်းမှာကူပေးတာတော့မှန်ပါတယ်ဒါပေမဲ့ CW ကစကူပေးနေတဲ့နေသားတစ်ခုအထိမှာ3កောင်လောက်ကကူနေရောကြောင့်အဲ့ဒါမှသူတို့တချို့အာလီပိုင်းလုံးခွက်လေးပြတ်သွားလို့အေးကနေပဲစပြီးတော့နေသွားပါတယ်လို့ပဲထင်ပါတယ်ဒီဝိုင်းကောင်တော့ထပ်ပြီးတော့ထိန်းထားသေးတယ်ဒါပေမဲ့ Promise ထပ်ပြီးတော့ပြန်ပြုတ်ရောက်လာတဲ့ထိန်းထားပေးသေးတယ်ဒါပေမဲ့လည်းဒွဲမှာမဟုတ်ဘူးပြ R7 ကြီးကိုထိန်းထားပြီးရပါတော့အင်ပေါ်တေးနဲ့နော်ပန်နီကျုံနဲ့ပြန်ပြီးတော့မေးလိုက်တာသူတို့တောင်းတဲ့အလုပ်လိုပြောရမှာပဲအဓိကအာဆင်မက်ထရစ်ဇာပက်တလီဇုံကိုပြီးရ reverse strike ဒီမှာ live studio damage တွေရောအများကြီးအများကြီးပါဝင်နေခဲ့တာမျိုးလို့ရှိတယ်။ဟောလောလတ်ထပ်ပြီးတော့ပေးလိုက်ရပြီ on the esport တွေလည်းဒီ game ပွဲမှာတော့အရင်ကြီးကျွန်တော်တို့ campus ဆိုတာမျောလင်းလို့မရတဲ့အခြေအနေမျိုးလို့တော့ဖြစ်နေရပါတော့ carry ဆက်ပြီးတော့ darcy ပေးထားခဲ့တဲ့အခြေအနေမှာတော့သူလည်းပြန်ပြီးအိမ်ပြန်မတော့ရမှာပြောင်း five weather fight ကိုလုံးဝတေးချာလေးဒါ systematic ကြကြ defend မှာပဲ on the အတွက်ကျွန်တော်နောက်ထပ် game ပွဲကိုပို့ပြီးတော့ဆွဲဆန့်လို့ရမယ့်အခြေအနေဖြစ်လာတယ်။ဒီကောင်ကနိုင်လာဆိုတော့ဘယ်မတွေ့ဘာတော့ဟို fighter assassin တောင်မှမဟုတ်ဘူးကြာအခုတစ်ခေါက်ကကြတော့ဒီတစ်ခေါက်က tank assassin တောင်ဖြစ်သွားပြီဆိုတော့ကြာဒါ့မှာ assassin ကြံကြဲလာမတအောင်ဆိုရင် tank ကြံကြဲလာဆိုတဲ့အနေထား draft ကိုဘယ်လိုမှပြန်ပြီးချိန်ချလို့မကြောက်ဘူးပြီးတော့တစ်ခေါက်ကိုသူတို့ပေးထားတာ3ပဲ3ခန့်နဲ့ပြီးနာဆိုသူတို့ဘက်မှာရှိနေတဲ့စပယ်ကြီးကလည်းဘက်ကပြန်ပြီးတော့3ပါဆိုတော့အဲ့ဒါတစ်ခုနဲ့တင်သူတို့ဘယ်တိုင်မှတော်တော်သေးဆိုးသွားပြီ carry ဘူဝင်နာနာချင်းပဲပြန်ပြီးတော့ပေးလိုက်ရဆိုပြီးအဆက်ပဲပက်နေသုံးနဲ့ထိန်းထားပြီးကြမှာ wine chain လေးတော့ပြန်ထိန်းထားတယ် dead immune လေးတော့ပြန်ထိန်းထားတယ်အဲ့ဒီမှာဒီဘက်ကအာဂျူနဲ့ dead immune နဲ့ပြန်ပြီးရောက်လာတဲ့နေသားတစ်ခုမှာတော့ဂျောထပ်ပြီးတော့ပဲပေးဆက်လိုက်ရပြီဖြစ်ပါတယ်သုံးပေါက်မှာကျန်တော့နေဆိုရဲ့နေသားတစ်ခုပေါ့ on e-sport ဘယ်လိုမျိုးဆက်လက်ပြီးတော့ defend ပြအောင်လဲဆိုတော့ထက်ကြည့်အောင်ပဲဗျလုံးဝလုံးဝအန်ဒီရများတဲ့ခြေလေးလို့ပြောရလိမ့်မယ်ဗျအာကျူရှင်နေနေရလဲ game 1 game 2နှစ်ပွဲစလုံးမှာတစ်ခါတည်းပဲပွဲကိုဖျက်ဖို့ဦးဆောင်နေခဲ့တာမျိုးတော့တွေ့နေရပြီ MMA အာမှာထက်ရတယ်တစ်ခါတည်းပလတ်တီပနလီလို့မှာ3 man လုံးဝ R7 တကယ်ထပ်ပြီးတော့ပြနေခဲ့တယ်တော့ Kaelin Speed Skyla ထပ်ပြီးတော့ online တော့တော့ထပ်ပြီးတော့ပဲ damage အဆုံးသတ်ပြီးခဲ့တဲ့အခြေအနေတစ်ခုမှာနောက်က CW လုံးဝမခံစားနိုင်သူပြ Kaelin နဲ့အတူပဲ clean ပြန်ရခဲ့တယ်တော့ Christian Throw focus စားနေရတဲ့ပဲ King or King တော့ဒီဒီခါမှာလဲနောက်တဲ့တစ်ချိန်ချပ်ပြီးတော့ပြန်လာနိုင်ခဲ့ပြီဖြစ်ပါတယ် Game number 2ပွဲစဉ်မှာတော့ RRQ Hoshi Ali အသာစီးနဲ့ကိုလုံးဝဆော့ပြသွားခဲ့တာကြာ on the esport ဘူးမတော့ပြန်ပြီးတော့လုံးဝမရခဲ့ပါဘူး။အော်လုံးဝလုံးဝကျွန်တော်တို့ NBA Indonesia Season 10ရဲ့ Grand Final ရှုံးကျွေးရော RRQ နဲ့တခါတည်းပဲပြန်ပြီးတော့ယူတော့မလားဆိုတာလုံးဝစိတ်ဝင်စားဖို့ကောင်းနေခဲ့ပြီ။ဝဲနေလူရောတကယ်တပွဲအလို့တပွဲအလို့တကယ် RRQ ကိုရှိပြန်ပြီးတော့ရောက်လာခဲ့ပြီ။ on the esport အနေနဲ့လည်းအကောင်းဆုံးကြိုးစားပြီးတော့သူရဲ့ draft တွေသူရဲ့ play style တွေထုတ်ပြနေခဲ့ရဆိုပေမဲ့ဟိုပွဲမှာကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်တို့ခံစားမိတဲ့ vibe တစ်ခု vibe တစ်ခုရှိရပါတော့ဟုတ်တယ်ဒီ draft နဲ့အကောင်းဆုံးကစားနေတယ်အကောင်းဆုံးပုံစံနဲ့ချပြနေရဆိုပေမဲ့ဘာလို့ရှုံးမှမသိရှုံးနေပြီဆိုလို့ရှိရင်သိကြတယ်
ဒီ series တခုဟာချက်ခံရတော့မလားဆိုတာကျွန်တော်တို့စိတ်ဝင်စားစရာပဲဒါမှမဟုတ် RRQ လည်းကျွန်တော်တို့တင်းကျင်မာနဲ့တွေ့တဲ့အခြေအနေတခုမှာတော့ဒီလိုနှစ်ပွဲအနိုင်ရနေပြီးတော့ဒါတူတူပြပြည့်ခဲ့တဲ့အမှတ်တမ်းလေးတခုကလည်းရှိသေးတယ်အဲ့တော့ ONIC Esports အနေနဲ့ game number 3မှာပြန်လာနိုင်ပြီးတော့နောက်ထပ်သူတို့ရဲ့အိမ်မက်ကိုမျောလင့်ချက်ကိုဆက်ပြီးတော့အသက်သွင်းသားမလားလို့မဟုတ် RRQ ပါပဲဒီ Battle of Fight series ကိုတခါတည်းပွဲအပြတ်နဲ့အနိုင်ယူသွားမလားဆိုတာကတော့ကျွန်တော်တို့တကယ်ကိုပဲဆက်လို့ရှာရကောင်းနေခဲ့ပါပြီဟုတ်ပါတယ်ကျော်တော့ဒီ Joe Hepic လေးမှာဒါကျွန်တော်ရှိကနေခံမှန်းထားသူလိုပဲ pick လေးထွက်လာတော့ပျော့ပျော်သွားရည်ဆိုပြီးမြင်ကျွန်တော်ဒီ game ထဲမှာအလုံးမဖြစ်တော့ကြတော့လေနည်းနည်းလေးတော့ဆူသွားရည်ပေါ့နော်အဲ့လိုမျိုးပြန်ကိုကတော့ကို pick လေးပြန်ဖာလာတော့အဲနိုင်တော့မယ်ပေါ့ဗာညာပေါ့နော်အထင်လိုက်တယ်ဆိုရင်အထင်တလောက်တော့ game ထဲမှာတော့အလုံးမဖြစ်သွားခဲ့ပြီဗျာဒါကလေသူရဲ့ play style မှာနည်းနည်းလေးလိုအပ်ချက်ရှိသွားတယ်လို့ပြောရမယ်ဗျာနော်သူအာလီကနေစားလုံးဝ gang game အနေနဲ့ဆော့တင်တာဟိုဒီလိုမျိုးပြ level 1ကြီး level 1ကြီးရှင်ပေးမယ်ဆိုရင်တော့မှဂျောဟက်ကအရန်တာနေဆိုရဲ့အနေဒါတခုမှာဂျောဟက်တွေးရှော့ပေးထားတဲ့သူတွေကိုအာလီကင်းတွေးရှော့ပေးထားတဲ့သူတွေကိုကျွန်တော် fan နေနဲ့ဝင်လာချင်းချင်းအဲ့လိုမျိုးသူကဘက်တရီကကိုမှုမိနေရမှာပေါ့နော်အဲ့လိုမျိုးကိုမှုတွေလည်းမရှိဘူးပြီးတော့ဒီဆန်ဆက်ရဲ့ဒီ level အသေးစားလေးတွေကလည်းဆွဲတာလေးတွေရှိလို့ဂျောရဲ့ ejector တွေပိုင်းနဲ့လည်းကိုမှုမိခဲ့တာမျိုးလည်းမရှိခဲ့ဘူးပြပတေမှာကြတော့လေအဲ့လိုမျိုးကျွန်တော်တို့ဒီ player တယောက်နဲ့တယောက်ရားရရဒီ league play လေးပေါ့နော်ခြံချစ်ဆက်မှုလေးတွေလွှဲချော်နေရမျိုးရှိတယ်တဖက်မှာလည်းRRQ ကတကယ်ကောင်းခဲ့ပါတယ်ကျွန်တော်တို့ game 1 game 2နှစ်ပွဲလုံးကစားပုံတွေအားလေးကြီးဂျန်ကယ်သွားတာမျိုးကြီး carry လုံးဝ hero တက်မပန်းမဲ့နဲ့အင်ဂိမ်းမှာပို့ပြီးတော့ focus ထားခဲ့ရမျိုးဆိုတော့ဒီ draft ရဲ့ strategy တွေကတော့တကယ်ကိုအလုပ်ဖြစ်ခဲ့တယ် Indonesia အသင်းတွေဖြစ်တဲ့အတွက်သူတို့ဟာလည်းဒါ ONIC Esports ရဲ့ဘွဲ့စင်တွေကိုလည်းရှေ့မှာကြီးခဲ့ပြီးသွားတာဖြစ်တဲ့အတွက်ပေါ့နော်တကယ်ကိုကောင်းကောင်းကြီးကျွန်တော်တို့ပြန်လည်ပြင်ဆင်ထားတာမျိုးတွေ့ရပါတယ်ဗျဟုတ်ပါတယ်အဲ့တော့ game number 3ကျွန်တော်တို့ထပ်ပြီးတော့ကြည့်ရပါဦးမယ် game 1 game 2မှာတော့ RRQ အနိုင်ရရှိထားခဲ့တာဖြစ်တဲ့အတွက် ONIC Esports အတွက်ဒီ game number 3ဟာတကယ်ကိုတည်ရရှင်ရေးလို့အရေးကြီးတယ်ဗျရည်ကြီးနေပါပြီ။ကဲအဲ့တော့ကြံရှိနေတဲ့ game number 3မှာဘယ်လိုမျိုးဆက်လက်ပြီးစူးစမ်းမှုလဲဆိုတော့ထပ်ပြီးကြည့်ရပါမယ်။အဲ့တော့ကျွန်တော်တို့ရဲ့ analyst ကိုဝေနေရတဲ့ဒီ game number 2အတွက်သူ့မှာပြောကြရရောအများကြီးတော့ရှိနေအောင်ပါပဲဗျာနော်။အဲ့တော့ကျွန်တော် analyst ကိုရဲ့ session လေးကိုအချက်ကျွန်တော်တို့တွေ့ကြည့်လိုက်ရအောင်ဗျာ။ဒါအလုံးပဲပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာ။ဆိုတော့ကျွန်တော် game number 2ပွဲစဉ်လေးရောပြီးဆုံးသွားခဲ့ပါပြီ။ဆိုတော့ကျွန်တော်ဝေရပဲဒါ game 2နဲ့ပတ်သက်ပြီးတော့ analysis လုပ်ပြီးသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော် game number 2ပွဲစဉ်မှာဆိုလို့ရှိရင်တော့ဒါ dropping by ရဆိုလို့ရှိရင် online esports အသင်းနေနေတော့သူတို့ရဲ့ဒါ banning ကြ hero တွေပဲထပ်ပြီးတော့ဖမ်းလာခဲ့တယ် join တို့နော် glue တို့ပြီးသွားလို့ရှိရင်ကျွန်တော် 11 တို့ဒီလို hero တွေရတော့တောက်ချောက်ကိုမလွတ်ဘူးပေါ့နော်အဲ့တော့ယူသွားတဲ့ hero pick မှာဆိုလို့ရှိရင်တော့ဒါ vince ရဲ့ဒီ m4 မှာနည်းနည်းလေး pick rate များနေတယ်ကျွန်တော်တို့ဒါ hero ကိုပြန်လည်ပြီးတော့ရရှိခဲ့တာပေါ့နော်အဲ့တော့ fanny ယူပြီးတော့ဒါ hero ဖိလိုက်ရတာကလည်းဒီနှစ်ပွဲစဉ်အတွက်တကယ်ကိုနိုင်နေတဲ့အချက်တစ်ခုဖြစ်တယ်အဲ့ဒီပြင်မှာဒီ john နဲ့ faramir ရဲ့ match တို့တွဲလုံးနေတာဆိုလို့ရှိရင်လည်းဒါတော်တော်ကြီးကိုပဲကအလုံးမဖြစ်ခဲ့တဲ့အနေထားပါတော့တစ်ဖက်ကနေပြီးတော့ Hera နဲ့ Bladina ပို့ပြီးတော့တက်တက်ကြွကြွနဲ့ aggressive stand တယ်လို့ပြောရလိမ့်မယ်ဗျာနော်ပြီးတော့ဒီ EH မှာဆိုလို့ရှိရင်လည်း R7 နဲ့ Boost ရဲ့ Hero Pick တွေကတော့တကယ်လို့စိတ်ဝင်စားဖို့ကောင်းနေဗျာဒီ Grom နဲ့တစ်ဖက်ကနေပြီးတော့ Trezor ပါတော့ဒီပွဲစဉ်မှာ R7 ဟာ Game 1တော့ဆိုလို့ရှိရင်လည်းကျွန်တော်တို့ Pacquiao Pick နေတယ်လို့ Game 2မှာဆိုလို့ရှိရင်လည်း Trezor လို့ Hero မျိုးပစ်နေတယ်တကယ်လို့ Pick Rate နဲ့ Hero တွေထုတ်ပြနေရပါတော့အဲ့တော့ Jaw တော့ယူလာတယ်ဒါပေမဲ့မင်းမှာအလုံးလုံးလို့မကောင်းတဲ့အကြောင်းမလို့အဓိကဆို Hera လာနောက်တဲ့အချိန်မှာပြန်ပြီးတော့ဗောနော် Damage ပြန်ပေးနေတာဗျာအဲဒါမဲ့လေအဓိကအဲ့လိုမျိုးပြီးရတယ်ဆိုလို့ရှိရင်တော့တစ်ဖက်မှာဒီ goal line ကိုပဲအဓိကသွားပြီးတော့ပြန်ကြည့်နေခဲ့ဘက်ထရစ်ကိုပဲသွားကြည့်နေပေးခဲ့ရတယ်အကရီနေနဲ့ဒီနေ့ပွဲစဉ်မှာလည်း Skyler အဆင်ပြေနေတုန်းပဲ goal line ရဒါ ONIC ဘက်ကနေပြီးတော့တော်တော်လေးဒီနှစ်ပွဲရှိသွားပြီးနေနေတဲ့အနေအထားမျိုးတွေ့ခဲ့ရတယ်ပေါ့နော်အဲ့လိုမျိုးအခြေအနေဆိုတော့အဓိက fan တွေက Hira နဲ့သွားပြီးတော့ကြောင်ပြောက်နေတဲ့အချိန်ပေါ့နော်ဂျန်ကန်ထဲမှာအဲ့လိုအနှောက်ခံနေရတဲ့အချိန်မှာတစ်ဖက်ကနေပြီးတော့ဒါ Jaw အနေနဲ့ goal line ပဲကြည့်ရမလားဒါမှမဟုတ်ရှင်ဂျန်ကန်ပဲကူရမလားဆိုတဲ့အခိုက်အတန့်တွေဖြစ်ခဲ့တယ်ဗျာနော်အဲ့တော့ EHV လင်းရတော့ပုံမှန်တိုင်းပဲ Grow နဲ့ကျွန်တော် Trezor နဲ့ Grow ကလည်း High and Drone နဲ့ဆိုတော့ Christian ရတာအဆင်ပြေတယ်။အဲ Bradley 5မှာကျတော့ Grow ရဲ့ Wild Shot တက်ပြီးွားတဲ့နောက်မှာဘာမှလုံးစရာမရှိတော့တာကတော်တော်လေးကိုသိတာရယ်ပေါ့နော်။အဲသူရဲ့ Damage Outpost ကလည်းအများကြီးရှိခဲ့တာတော့မဟုတ်ဘူးပြ။ BOD တစ်ချောင်းနဲ့ Hunter Z ပဲပေးသွားနိုင်ခဲ့တာဆိုတော့တစ်ဖက်မှာလည်း RU ဘက်ကနေပြီးတော့ Durability အကောင်းနဲ့3កောင်ဖြစ်တဲ့ Hera, Benzia နဲ့ Trezor 3កောင်ကို Bladina လိုမျိုးကျွန်တော်တို့ Target အင်းရတာခတ်တဲ့ပေါ့နော်။ Marking ကတာခတ်တဲ့ Mage ကိုကလေးကအသုံးပြုလာတယ်ပြီးတော့ထပ်ပြီးတော့ကြည့်မှာဆိုလို့ရှိရင်ဒီဘက်မှာဒါနောက်ကနေပြီးတော့ career ကလည်းဒီပွဲမှာလုံးဝအဆင်ပြေတယ်။အာကျူကသူတို့ရဲ့ goal line လာချက်တဲ့ career ကိုအဆင်မပြေပြောင်းလဲလုပ်ပေးရတယ်။ career C ကိုသွားပြီးတော့ဒါ online ဘက်ကနေပြီးတော့ attention မပေးဘူးအတွက်ကို V1 ပေါ့နော် Vince ကနေပြီးတော့တစ်ဖက်သင်းရဲ့ဂျန်ကန်စုံထဲမှာ fan ကိုသွားပြီးတော့ aggressive ဖြစ်ပြီးတော့ဒါ live ပြီးတော့နှောက်နေခဲ့တာဖြစ်ပါတယ်။ဒါရီကိုပြန်ပြီးတော့ online ဘက်ကနေပြီးတော့သွားကြည့်နေရတဲ့ဒါ mage တွေဖြစ်တဲ့ပေါ့နော် Faramir တို့ပြီးသွားလို့ရှိရင်ဒီဘက်မှာ Jaw တို့ပြန်ပြီးတော့ဒီ Vince ကိုသွားပြီး attention ပေးရတဲ့အချိန်က Patriot အတွက်နေသွားတဲ့အချိန်တွေဖြစ်တယ်။ဒီအဲ့ဒီပြင်မှာ Curry နေနဲ့လည်းဒီနေ့ပွဲစဉ်မှာသူတေးတာနှစ်ခါပဲရှိတယ်။ Identity ထားလည်းမစိုးလောက်ဘူးဆိုနေပေမဲ့သူတေးကြပေါ့ famous ပေးရတော့အခက်အခဲတွေရှိခဲ့တယ်။
Now fans got to your channel on Emma Lavio, now Vision Piala, highlight, Vision Piala, highlight, and Lonely Dale, two now needed to move a chitter. So, Skyla, UK, Dinner Poison, Matam, and Yaya is really to go by Minigar of Yare, Shiana say, Sans Ninero, Tammy, Tia, Alia, Tipoema, or Mada, Matimatala, or Yare, you know, the Faramis go, Tammy, and Yai Tomalu, Matuiga, Usuni, Matinia Maro, the Faramis got a Tammy, and Yai or Tony Gaby. Our boost guard Demi Taker or Shatown, a cool on Hotter Rom Yari, Kali assistant, General Satakala, Tishi Yamano. Our Dinia Piamu Chiam solution, a Hiruki, Garo Chalkong, Sachalkong, or Piro Dima solution, a Minin in Aero General, the Salimin allowed to you, Tashi everybody. So Kiwaya, Joga, Alogi, a loop chicken, a Luna John Pio Lurum Yauya. Also, Kiwain in a 2 year job, UBY and Alma, a Pitrico babysitting Lomla, so that appeared to cover Shigar. So I'll be a hero, Alogi, to PMBO, the Jenga Zone, and your PMBO, Alu, a PM Sweaton and Mulam Shiva. Diga the Mish and Ninale, Tammy Albush Alam Yavan and the Farm Pianya later Kuba, not the Pagala Bladina or Tay in you, Pian Yane, Kazoda, Pian Hian as well, but they are instant from Piano. Adika Bladina Yavi, my Pian Huba, Pian Wara, Farm Miss Rolly, Ali and Nesu Lavana. Kesura MVP leader Chatachi Layam, ya, Bebli Aja Tomle. MVP album of Chibare, album Ninero Dineda, to ya depezia near Trageo County, to Changala Emma solution, assassin in Lubime, Lomati, Changala Emma, assassin Matondi, and Ojati, Changala Chedevo, not a little fair drain, or people are saying, you know, Bezia, or Tibos with a fair banner, a poem music. I thought he sheer Changala, and Diga, Ojati Pilu Yan, Lutari, 40 Ava, Kuba Minikonia to say, 75.3% Shibare, KP, or not. Idea Tala Garo Tune in a magic defense go to call out with Tara, but not really in the question of play. I'm an antiquate guardian hammer, Dariva Diga, Tavia Target of Chipari. So Albert, the Tony of Chapel, the Domo Luvia, best time in Lemopau, Faramin, and Yadira, your EHV Yale, corruption is a one chap, you are losing enthusiasm, the child impact of Mionil Miaro. Alo Chinidima, the Padia, the Trizalaye, Piae, Pesia, Tauma, Bladina, the Sansia, Ultimate, the Pian Stevio, I am Unit Pian Stevio. ပြန်သုံးပြီးမယ်ဆိုလို့ရှိရင်တော့ဒီပွဲကလုံးဝဒါအော်နက်ဘက်ကပဒက်နှစ်ခါလောက်ထိဆိုင်နေမှာပဲအစီအမီမဲ့ပွဲမျိုးဒါပေမဲ့အဲ့လိုပွဲမျိုးမှာလဲကိုနေရအာလီရဲ့သွားပြီးတော့ကရီကိုသွားနိုင်နေကြတာဆိုတော့ဒီပွဲကတတ်တဲ့တုံးကလုံးလဲဒါအယ်ဘမ်နေနဲ့ဆက်မှတ်ပြီးတော့တိမ်မိထားတဲ့ပွဲလည်းဖြစ်တယ်အဲ့တော့ကြောင့်မလို့အာလီနက်ဝတ်ပြတ်မှုကတော့တကယ်ကိုနောက်ပိုင်းဆိုင်နေပရေ
channel မှာပဲအဓိကပို့ပြီးတော့အသွားလာပို့များခဲ့တာဖြစ်ပါတယ် river area နဲ့ဒီ channel zone ပေါ့နော်ဒီကတော့အဲ့ zone တွေမှာတော့အဓိကသူသွားလာလေးပို့များပါတယ်goal name မှာချတဲ့အပိုင်းနေရာလဲကျွန်တော်စဉ်းစားနေ game 1 game 2ရောနှစ်ပွဲလုံးက onic က goal name ကိုနေနေတာဗျအဲ့ပြဿနာကဒီ mic ကယူရဲ့ mage နဲ့လည်းအများကြီးသက်ဆိုင်မှုရှိရလို့ကျွန်တော်ထင်တယ်mic က mage တွေကလာပြီးတော့ဒီ roaming လုပ်တဲ့နေရာတွေမှာ onic ဘက်က mage ကတော့နည်းနည်းလေးတော့အဲ့လိုလိုအပ်ချက်လေးရှိတယ်စမ်းစင်နဲ့ဒီပွဲဆိုရင်ပိုတိတာပါသူရဲ့ဒီ power mic ကအဲ့လောက်ကြီး right time ဖြစ်မနေဘူးဒီမှာဆို4ယောက်ရောက်နေပြီပေါ့နော်ဒီလုံးဝ RG ဘက်က4ယောက်ရောက်နေတဲ့အချိန်မှာကျွန်တော် onic ဘက်ကနေပြီးတော့fan အနေနဲ့ကသူလုံးဝ right time မဖြစ်နိုင်ဘူးအဲ့ဒီပြင်မှာ farmers ကလည်းနောက်ကျနေတယ်ဆိုတော့ goal line က၄ယောက်၂ယောက်သွားပြီးတော့ချတဲ့အနေအထားတစ်ခုမှာတေချာပေါက်ဖေးမှာပဲဗျအဲ့လိုမျိုးဒီ movement လေးနောက်ကျတာပေါ့နော်နောက်ကျတဲ့အကြောင်းရင်းကလည်း hero အကြောင်းများ hero က champion zone လေးကို pressure ပေးတာပေါ့နော်ဆိုတော့အဓိကဒီ mid room မှာတောင်းပစ်ပြီးတော့ကျွန်တော်တို့ဒီ mid jungle mage နဲ့ room မှာနဲ့ပေါ့နော်အဲ့ဒီဒီနှစ်ကောင်တောင်းပစ်နိုင်လို့ရှိရင်တော့ gain သတိရအကြောင်းလေးတော့ဖြစ်နိုင်တယ်ဒီနေရာဒီမှာဆိုလို့ရှိရင်လည်း grow wide shot တိုက်ခဲ့တယ် stun နေရမှန်တယ်ဒါပေမဲ့နောက်မှာ follow up damage ကမပေါဘူးဗျပါလာခဲ့ရင်တော့မှ damage ကမတူဘူးဘာလို့လဲဆိုတော့တစ်ခါမှ platina ပြန်ပြီးတော့ farming energy ပြန်ယူပြီးတော့ရှင်းရတာဖြစ်တော့ကြောင်းမလို့ပါเนาะဆိုတော့ဒီလိုမျိုးညပြလာတဲ့ကျွန်တော်တို့အခက်ခဲတွေကြားထဲမှာ game number 2ဟာဆိုလို့ရှိရင်လည်း RRQ တစ်ပတ်ဖြစ်